Along by Minglava, Channel channel can along go and let you so chimbare. Dilu General AI local money chima. AI application to cook and in a metama a jong when the Gemini Sure application channel cojanodinga. Dini way pay to watch mare. General promotion in a App Store go to ame App Store ma. General Gimini Sure application leko install of Taba. General Dinyama install of Tabi Suro. General install of Tabi Tahaku. Tabi rob one like me now. Point be done install လုပ်ထားပေးသားဟာကိုကျွန်တော်ဖွင့်မယ်ဖွင့်ပေးတာနဲ့တူကြတော့ဒီမှာ3ခုရှိ3မျိုးနဲ့3ပြုတ်လို့ရတယ် voice နဲ့3ပြုတ်မလားဓာတ်ပုံတွေကို3ပြုတ်မလား live chat နဲ့3ပြုတ်မလား3မျိုးနဲ့3ပြုတ်လို့ရတယ်4မျိုးပြောတာမှာဒီကနေ typing နဲ့ဆိုရင်တော့4မျိုးပေါ့နော်4မျိုးနဲ့3ပြုတ်လို့ရတယ်ပထမဦးဆုံးအနေနဲ့ကျွန်တော်တို့ typing ကိုစမ်းကြည့်မယ်invitation letter ကိုကျွန်တော်ရေးမယ်ဆိုပြီးတော့ကျွန်တော်တို့ဒါလေးကိုဒီနေရာလေးကိုနှိပ်ပေးလိုက်ရုံပါပဲinternet မြန်တယ်လို့သူကတခါတည်းချက်ပေးထားတယ်ဒီမှာ invitation letter dear teacher name အဲ့လိုမျိုးနဲ့เนาะကိုသက်ဆိုင်တဲ့ပို့ပြီးတော့detail ကိုက mention ပေးနိုင်တော့ပို့ပြီးတော့ teach ရတဲ့advertisement invitation letter ကိုသူကလှုပ်ဆောင်ပေးမှာဖြစ်ပါတယ်နောက်တစ်ခုကြာတော့ကျွန်တော်တို့ဘယ်လိုစမ်းသပ်မလဲဆိုရင် voice နဲ့စမ်းသပ်ကြည့်မယ်နော် Hi Gemini please write invitation letter for teachers Here's a draft of an invitation letter for a teacher to a special event. Subject: You're invited. A special tribute. Dear teacher's name, we are honored to invite you to a special event to Okay အဲ့လိုနဲ့လုပ်လို့ရတယ်ပြီးတော့နောက်ထပ်တစ်ခုက live အနေနဲ့ကျွန်တော်တို့စကားပြောလို့ရတယ်ဒီနေရာလေးကိုကျွန်တော်တို့စမ်းသုံးကြည့်မယ်နော်ဒီနေရာလေးကိုဘယ်လိုစမ်းသုံးကြည့်လို့ရလဲဆိုရင် Hi Gemini What is the weather today in Yangon In Yangon it'll be partly cloudy with a high of 92 and a low of 78. Right now it's 91 and partly cloudy. What is the time now? It's 12:31 p.m. Okay. လူနဲ့ဒီ application ကိုကျွန်တော်တို့ voice နဲ့သုံးမလား typing နဲ့သုံးမလားကျွန်တော်တို့အတွက်အထူးအသုံးဝင်တဲ့ tools တစ်ခုဖြစ်ပါတယ်ဒီ AI လောကမှာဒီ application ကိုကျွန်တော်တို့အသုံးပြုတင်ကြောင်းကျွန်တော်ဒီကနေပြောပြအားလုံးကိုဝေမျှချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်